ဆိုင်းစုတ်ဒီချန်နယ်တွေကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့950သက်တော်တွေမှာမဟိန္ဒမင်းသားနဲ့ဓကရက်ကိုဘလူရဲ့သေးအောင်ဆုံးရုပ်ပြဇာတ်လမ်းလေးကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုပြောပြခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးရင်တော့ like and subscribe လေးနဲ့အားပေးကြပါခင်ဗျာကာတိတိုင်းဘာယာနတိပြည်တွင်ဂျမတ်ဓမင်းကြီးမင်းပြုတ်အုပ်စိုးနေခြင်းဖြစ်သည်မင်းကြီးမိဖုရားတွင်မဟိန္ဒဟူသောတားတော်တစ်ပါးဖွားမြင်တော်မူ၏မဟိန္ဒမင်းသားငယ်၃နှစ်သားအရွယ်တွင်ဒုတိယမြောက်တားရတနာကိုမိဖုရားကြီးထပ်မွေးဖွားသည်အာရကျေနပ်တော်မူလိုက်တာကွယ်ငါမှာတားတော်နှစ်ပါးတော်ပန်ဆိုင်နေပြီပဲတားတော်နှစ်ပါးရရှိလာသဖြင့်ဂျမရတ်မင်းကြီးကဝမ်းသာကျေနပ်နေလေသည်ဒုတိယသားငယ်အမည်ကဆန္ဒကုမာရဟုအမည်တွင်၏ဆန္ဒကုမာရပြေးလွားကစားတဆအရွယ်တွင်မိခင်မိဖုရားကြီးကံတော်ကုန်တိန်ပါလေသည်မင်းကြီးလည်းမိမိရှိခင်နှစ်သက်ပွဲရှိတဲ့မိဖုရားငယ်တဦးကိုမြတ်သောမိဖုရားကြီးအရာထား၏ထိုမိဖုရားမှာနောက်ထပ်သားတယောက်ကိုထပ်မံဖွားတော်မူရာဒုရိယဟုမိတွင်ခဲ့လေသည်ငါမှာတားတော်သုံးပါးတော်ရှိလာပြီပဲမင်းကြီးသည်တားငယ်ဒုရိယမင်းသားကိုရှိခင်သည်ထို့ကြောင့်မိဖုရားအားမောင်တော်အတွက်တရိယာမြောက်တာရဲ့နာကိုမွေးဖွားပေးတဲ့နှမတော်အလိုရှိရာစုကိုတောင်းပါကျေးဇူးတင်ဝမ်းမြောက်လာပါရဲ့မောင်တော်မောင်တော်ပေးသောစုကိုယခုနှမတော်မတောင်းလို့သေးပါတစ်ချိန်ချိန်မှာထိုစုကိုနှမတော်တောင်းဆိုပါမယ်ဖေဟာကောင်းပြီနှမတော်မောင်တော်ခွင့်ပြုပါတယ်ကွမင်းကြီးရဲ့တားတော်သုံးပါးတို့ဟာအမြဲတမ်းတွဲတွဲနဲ့ရှိရှိခင်ခင်ရှိကြ၏ကစားအတူစားအတူပေတော်မမခွဲခွာတဲ့ညီကို၃ယောက်ကိုကြည်ပြီးမင်းကြီးလဲကျေနပ်နေလေ၏ငါရဲ့သားတော်တွေခုလိုရှစ်ရှစ်ခင်ခင်ကြည်တာမြင်ရတော့စိတ်ရှမ်းပြေးလိုက်တာကွယ်မှန်ပါမင်းကြီးညီနောင်၃ပါးရဲ့ရှစ်ခင်မှုကတော့နန်းတော်ဝင်းတစ်ခုလုံးရှိကျူးမဆုံးပါပဲဖေဟာအေးအေးအမြဲတမ်းရှစ်ရှစ်ခင်ခင်ရှိတာပဲငါကိုယ်တော်မြတ်မြင်တွေ့လို့ရဲ့မတ်ကြီးဒီအတွက်မပူပါနဲ့ဖေဟာကိုယ်တော်ရဲ့အကြီးဆုံးသားမဟိန္ဒကလည်းညီတော်နှစ်ပါးကိုအကူကြီးပြပြဆောင်းဆောင်ရှိခင်ပါတယ်အငယ်ဆုံးသားဒုရိယမင်းသားလေးအပေါ်သူတို့ညီအကိုကဂယုစိုက်ကျင်နာပါတယ်ဒုရိယမင်းသားလေးကလည်းအကူတော်နှစ်ပါးကိုလေးစားကြည်ညိုရှိခင်ပါတယ်ဖေဟာအမတ်ကြီးရဲ့လျှောက်တင်စကားကြောင့်မင်းကြီးပူလို့စိတ်ရှမ်းမြေ့ရသည်အမှန်တကယ်လဲတားတော်သုံးပါးမှာတွေးရင်ညီအကိုတွေပြပြရှိခင်ကြလေညီလေးဒီမှာညီလေးစားဖို့ဥယျင်ထဲကမဂလာသီးတွေခူးခဲ့တယ်။ညီအကိုငယ်ကုမာရအတွက်မပါဘူးလားအကိုကြီး။ပါပါတယ်ကွ။တို့ညီကို၃ယောက်အတွက်၃လုံးခူးခဲ့တာပေါ့။ကဲငါညီ၂ယောက်ကြိုက်တဲ့အလုံးတွေယူကြ။အကိုကြီးကအကြီးဆုံးနေ။အကိုကြီးဥဥဖြားဖြားယူပါ။ပြီးရင်အကိုငယ်အလှဲ့ပြီးမှညီလေးပေါ့။အကိုတွေကပူဇာပေးကျင်လာသလိုဒုရိယမင်းသားလေးကလည်းအကိုတွေအပေါ်မှာကာရဝတရားထားရှိတတ်သည်။သွားအတူစားတူနေထိုင်ရင်မင်းသားတို့မှလည်းအရွယ်ရောက်လာကြ၏။ဒုအခါမင်းကြီးအပားမှာရှိသောဒုရိယမင်းသားလေးရဲ့မေတော်မိဖုရားကမောင်တော်မင်းမြတ်တားတော်ကိုဖွားမြင်တော့ကမောင်တော်မင်းရဲ့စကားကိုသတိရပါတယ်နော်။ဘာကိုပြောတာလဲနှမတော်ပွင့်ပွင့်လင်းလင်းပြောပါ။တားတော်မွေးပါတော့နှမတော်ကိုအလိုရှိတဲ့စုတောင်းခွင့်မောင်တော်ပေးခဲ့ပါတယ်။အော်ဟုတ်ပြီမောင်တော်မှတ်မိပါတယ်။နှမတော်လေးအလိုရှိတဲ့အချိန်ရောက်မှတောင်းဆိုမယ်ဆိုမှန်ပါတယ်မောင်တော်။အခုအဲ့ဒီစုကိုနှမတော်တောင်းချင်ပါတယ်။တောင်းဆိုပါနှမတော်။မောင်တော်ပေးခဲ့တဲ့ကတိကိုမမေ့ပါဘူးကွယ်။နှမတော်အလိုချေဆုံးစုကတားတော်ဒုရိယမင်းသားကိုအင်ရှိမင်းအရာရှိစီချင်ပါတယ်။ဘလို့ဘလို့နှမတော်ရဲ့တားတော်ကိုမောင်တော်အင်ရှင်မင်းအရာပေးဖို့တောင်းဆိုတာပါမိဖုရားကြီးရဲ့တောင်းဆိုချက်ကြောင့်မင်းကြီးစိတ်တွေညစ်ညူးကုန်၏ဒါမဖြစ်နိုင်ဘူးနှမတော်မောင်တော်မှာတားသုံးပါးရှိတယ်မောင်တော်ရဲ့အရာအရာကိုစက္ကံမှုဆိုတာအကြီးဆုံးသားမဟိန္ဒမင်းသားပဲဖြစ်တဲ့နဲ့အငယ်ဆုံးသားကိုမင်းအရာပေးရမယ်ဆိုတာမဖြစ်တဲ့မဖြစ်အပ်တဲ့ကိစ္စပဲနှမတော်ဒါကြောင့်ဒီစုကိုမတောင်းဆိုပါနဲ့အခြားသောစုကိုတောင်းရင်တော့မောင်တော်ခွင့်ပြုပါမယ်နှမတော်အတွက်ဘာစုမှအလိုမရှိပါတားတော်လေးကိုမင်းဖြစ်တာအလိုရှိပါတယ်ဒါဘလို့မှမဖြစ်နိုင်ဘူးနှမတော်မောင်တော်ရဲ့အရိုက်အရာကိုစက္ကန့်သူကတားကြီးမဟိန္ဒမင်းသားပါပဲကိုယ့်အထက်ကအကူနှစ်ယောက်ကိုကျော်လွန်ပြီးအငယ်ဆုံးတားကမင်းမဖြစ်တင်ဘူးနှမတော်မိဖုရားကြီးသည်အလိုရှိသောစုကိုမရသဖြင့်
Menaro Nyuga, no se tuagei. Turia menai, mero mi biadi, a ka quintinai, ta tre, men pi pian tonsu di, menji gale, a chain chain yembe me pi, ma pianai ne yago, ma tonsu bane namaro, tangi a, me tika lui, a shato sukuda, mauno pinai. Namaro ye, ta tre, men pita luje mare, a shato suku, meluje ma mono. Mamiolin a day a yago, Mamiolin bane namero, Taroji, Mahinda, Minagobe, Mayapi, Mauno y duta matare, Mibiaji noma, Nauta matansu nao, Minjiga, Yeti piatolai, Tobe me, Mibiaji, Machina do Muyago, the deep humidoja, Taro nabadra, so ye mili. Maye Taroria, the une do, Shishiking in Sinijabe me, Mibiajang, say one quenine, eh. Mibiaha, tang ego may appear a lucinito. Naye taro nabago, and a pinine. Mayma sura, maya miare, couchet tete, taro reatra, na same shanaibu. Mibiaji and ego so yenga, menji di, taro nabatra, pay and kayon seasonally. Taro nabapito, main dane, sana kumaradua, nanpia tatu, tater say sengodi, taro do, jala babi, kamero. Ayebo Kesa Piojelo, Taro Rugu, Kamero, Kola Yarabe, Menjile, Turia Mendae, Mero Jango, Taro Ruga, Simbiadi, Taro Mahinda Sini Balia, Angedon Tarobu, Mea Pia Mesura, Mapitene Kesabe, Kamero Loni, Taro Jigube, Mea Tamatare, Tange Sana Kumaraga, Ensi Me Aya Yidu Tare, Angedon Turia Atra. Situji a yago, Kamero, pian me. Tange turiaga, Taro rogo, shikin be me. Mibia jangam ibu. Meima sura, maya miare, kauchetate taroru. Daja, taroru naba, yankin andre, and ye kinsin a, tainshau nijaba. Himawena to yamba, taroru, tainshau nijaba. Kamero luma, tina go layup, tainbido susama. Taroru, kamero go. Quequa yaro mabo, hola camero. Camerole, maqueje mabu taroruye. Tavime, a condo nilago, camero, sonca lightaba. Mengile, taro nabago, quipa nasholea, neirupie, no sashadi. Kai, taroru, a quente no, doja piro. Cameroe, a mango, melosanino, menda napaha, pieta tama singa, cameroa, webu shingojai. Taroru, be and kemazi que. Camero Mingile, Chi Quen Yirine, Menda Napatra, Sutan P. Taro Nabale, Nanpia Tama Singa, Camero Sana Atai, Toya Kubu Piensin Jai. Nina Naba, Nano Ma Sokabu Piensin Nidigo, Nanyan Binuin Sokazani Do, Turia Mendali Trimin Doka. Ha, Akuroru, Winter Wimburine, Pedro Jamlule. Turia, Mendali, and Migu, Nina Napa, Chessim Pina in Jabe, Nayidita, Wela Jai. A miran, the dreaded chicken, Lanila Jare, Ningego, Quequa Yama Mole, same macon, Pina in Jare. A guru, Palu, Nayi, Weni Jarale, Nido Midale, Pijabao, Nido. A guru, Camero, a mea die, Nano go zombi, Hima Wena, Dorema, Dwani Jayame. Ya, a guru, Dwajame, Tasu. Nidogu, tie kejamala. Nigeba nido. Do a yesura, and nisa say bemala bare. Hey, nido a kudo machibe, menina imbabu. Nidogua, like quim tuba. Malai bane nido. Camero ne mero quima tube. Nido malai temabu. Madawane a kudo. A kudo ro machibe. Nido nano gide male, menina imbabu. Nidogu, like quim tujaba no. Dioine, ne ye do si jalado, nido turia mena lego. Turu, mami, machia dova, keke manguvane nido, nido lacine soye, a guru, quota java me. Ha, one da laida pia, ke tainoji, camerone, meroro me, a guru rugu maquenailo, geno laidorelo, piolaiba, gomabi, menange, turia menangele, a taino rugu mabido, a guru nabane a two, himawina, dorego, like a lady, dolankayiga, janan bimala doja. Niago Toyama, Sweet Shane, Mohailu Nijadi, Bemani Bila Nido, Shabare.
Nasain do jona de do yate ka, Mahinda medaga, a ye gong no tipinji yadre, nabu season lady. Do nigo toya, titi elma, najado. Mahinda medadi, Pawenjin, she nigo, lila, keka chidoaka, Malama canoe, ye anjita ain tuyali. She can tin cha teme nigo rui, Maru tato yi etra, ye anji shini de, Nido pemalabi akuro, ye mu shojin nibi. Dato, Nido a yen long tachu leva, hoke a kuro, Angelo turia menare di, ye an do toga, ye mu chuyan, piensin li, a mama, ye an jigo a pinesa sango, balu da gong shinidi, to blui amiga, taka rako balu amin tu lady, with our mangia quimbu chapin, a pinesa yarajan piti, with our honor mangiga, balua maja talidi, dee a nego senadi, beta da wagumasu, Then Sakuin City, Tabin May, Shrinja Toshide, Eraga, Gi Nego Sene Dumaye, Dewa Damago, Tita Lalu, Miva, Dewa Damago, Matidu Mandamia, Then Sapine Gwen City, Dewa Damago, Tito Dugo, Then Sakuin Mishibu, Kanga Babi, Namenji, Dagarako Baludi, What the one Namenji, a may and die, Tu Yigan Jigo, Paisa, Memu Tali, Yigan Jijendo, Senda Mi, Tadawa Mandamia, Baluye as a piai, ha, dinido, shuminda lelesasago, sayavi, dashi luda soli, diwadama diago, madidu madamia, baluye as a da piali, diwadama diago, madide luda, nasa pipida map, duria medadi, chilin no yibine, sainsu do jabin jaburu, pubunide, shiango mili, ha, ye mushu tazinaino, ejan chilin domabe. Menda ngedi, wiyo laro go shuleya, ye ayin twindu senta lady, tuaka, aten sauni do baludi, menda ngeya, pansi shownawi, alu, chausaya baluji bala, hote, di ayango painsayare, taka raku balube, kai, tiwa damago, ten titala, tileye, nga laka lume, matileye no, nga asa tipi ma, baluga, chenwa yi mido aka, turiya menda ngele, Papia mammon di pili, pili, diwadamago didala. Ho, diwadamasura, nine lago, pioraba. Ha ha. Diwadamago di bedu, ding asa pipi. A good old, ma pai din nide, asa la ne kama, a yada shishi same. Beludi, duria mena panziga, mimi ye ye bay manu, ta shi li. Duria mendaga, chow lane ye, a good old nababu, down down me. Tabime, Dago Chilado, Balumi Baymanu Yanido, Mimi Epika, Lulan Mimima, Ninga Duria Meda, Ye Shu Dajinga, Jamin Nidoka, Mehinda Meda, Uba Mi, Ninga, Akuri Piamala di Bala Nido, Ye Meshuyara Jaro, Abadia Shuni de Temae Akuro, Pianani, Kame Nido, Laito Chibao, Hoke Akuro, Sanakumara Mendale, Ye and Shiato, Turkey Lady, Ha. Lavia me, not a ludadia. Nata, di nikangoni bala. Maludi, ye I see do nalado, sana kumarago mido aka, one miaso ye yu e. Nido turia, nido, pemale. Sana kumarale, nido turiago, mammy and trade at work, so ye dogedi. Gamboma, nido e wesa, sao yang rishini bale. Sana kumaraga, turia mindaga, the jojo koga. Ye I waiting and that, Shapui Chidole, Madriji, Tokabe, Gombomaro, Ning and Machida, Tija Navy, Chilin Nido Yanede, Nido Turia, Yea, Madriaba, Pia Pia, Nilishin Nibida, Kumara di, Ning address, so in Labian, Ye I Nedu Singa, Shapui Lady, Mimi Pinet Dwindo, Nejon Lado, Kumara Go, Beluga, Pansy Lady, Ma Pinete Yolai, Ma Sabe, Ha, but Bluji Bala. Hotabo, Dia and Gong, not by Nepe, Gong. Dingo, Mime, Dewa Damago, Didala, Kamia, Dewa Dama Diago, Didala Minida, P. Dino, Dumyang, me, Beluga, Mili Doka, Gumarale, don't ye ne Piali, who, Dewa Damazura, Yelina, Yoraba, Dot Dick, Diama Dideco, Nasa, Pippi, bro, ha ha, Dinido, Luda, Nayab Yabi, bro. Dagarako Baludi, Kumara, Mimi Ye Ye Baymando, Kosan Lagei, Mabune, Atema, Nepo, Chinide, ha ha ha, eh?
你老多厉害，过了过嘛了？你哥那样追上你卡，我那多陪我姐家老弟。你老如果不留个啥皮皮过了，多个姐多那样表达了，谁先也不老你老麻烦，不留个，啥留到那样也爱追着，我秒啥表现你老弟。没大没大的，老来到你老爸家里的片，做人大意，没皮肤，我个人来多麻烦。没大没大的，一按都要多阿哥面对的面部给开机。你老爷为啥瑞啊是你的？一按那个先到的是亚瑞的是你的？大妹妹，干部变得来是亚瑞个不是吧啦？没大的，阿弟娘面生前来呀，阿屁股下机来的。你老瑞个一股转眼嘛嘞，一按那个变得来没呢？阿长得酷了是亚妹。第一眼啊，不如少年一眼没皮眼没，偷偷追杀没个，但你也够干脆的呀。对面啊，见你利益，不如的没人打一眼都没生得白眼里的片，可以打要加一段攀升来的，留打一段攀升来到，这个若果不如的没人打你都要那个，哦，留脸要加，把眼露你啊嘞，电机啊啦，毛板拉不没，一眼嘛一股到个，一目就打脸嘛。我勒一目修养欧美没人大地没钱没配要拉到路前过阿给开机第六大哈没大雨你你勒阿照样给美味你别骂也没钱骂啦对吧路大没骗来不也安上不路为骗亚美这里边亚年的追杀个没人大没大地不路啊但里亚的学历也对哈路大没好不不路为我你老那样过电盘是差点没啦好的要加油那个 DIO 拜年这个热口不露呗也爱都生的路阿龙过那拜年你把哦也爱都生的人过电盘杀困是的啦是的大妹妹地娃的妈过没得到路大过呗盘拜年是的电不露地娃的妈过电的给地震的啦那地震嘛的地内地被路大妈的皮囊的屋告密电路是连地娃的妈过那好家没阿言无踪阿言一笔的看那姑姑谁叫淡年没压力没那没那的一爱人一母书里也把路逼到南大美国雷切的头脑第一奥运把路盘子拿到本领人太阳地娃的妈的阿姑和家里老家人黑一地亚奥特巴地亚人的逼到那都孤独的逼到那都如地基的改革感地亚人的逼到那都老高那姑地娃的妈妈苏爱贝蒂没人大地也口不露啊这妈地的那肉片别动心灵啊好家肉母地地娃的妈地的那手女也口不露地没人大啊龙抓鸡牛抓的片一定没大过真的鸡牛拉把嘞大家真的盘子大到你那样吗这要不比把嘞你也来呢你也别都过遇上这妈的嘞不露也是骗你到你那屋吗这屋股遇上问起来卡没很大个你给独立亚股遇上给吧不露没大没大这个叫也够不露嘞而露没加倍的激烈也变成是没大但是地娃的妈股地震的大事业地娃的妈的亚股没见度呗把账就要来不露你来股查阅你给股遇上地道电力记得独立啊不少钱没去吧呗他地娃的妈股三千里的也够不露我哈地娃的妈股来地的真的真正的我都说地道的股为了要钱吗你给独立亚照明去的你给个我都呢就多的股来了的我都变得一个独立亚你给股不露撒给比苏林用这样你们我都你一股啊给也加倍的你大家你给独立亚没拿股的我当初见面没拿没拿这个手吗也苦不露嘞龙抓金牛金牛皮嘞边家鸡没拿定啊地娃的妈我地有没搞完呢渐渐都把呗定过用鸡拉拉木金牛龙拉把嘞你过那样子龙过我想打完别把没没拿没拿账你爱那屋嘞不露个啥嘛龙庙会压给家把嘞没拿没拿个也苦不露个手马子个片得压别嘞哦也苦不露天啊谁这一把娃娃就给到马高木干着都这把也对大姑杀到牙的不如把娃娃叫你的还顾嘞马高木干来见了你的片我也都要去别里面
ယခုမှစ၍မကောင်းမှုကိုပယ်၍ကောင်းမှုကိုနောင်တန်တရားအတွက်ယူဆောင်မှာတော့ကောင်းပါပြီမင်းသားအကုသိုလ်အလုပ်တွေကိုငါဆောင်ကြည့်ပါတော့မယ်တို့အကောင်မှစ၍ဘလူနှင့်မိန်သားတို့ညီအကိုမှရှေ့ခင်ကျွမ်းဝင်ခဲ့ကြလေတယ်မင်းသားသုံးပါသည်တောရက်ကိုမိခိုလျက်တဦးကိုတဦးစောင့်ရှောက်နေထိုင်ကြတယ်တနေ့မှမဟိန်သားမင်းသားသည်ကောင်းကင်မှနခတ်ကိုကြည့်ရှုတွက်ဆက်တယ်။ခက်မဲတော်တော့ကန့်ကုံရှာပြီးထိုအကြောင်းကိုညီတော်နှစ်ပါးအတိပေးလျက်နန်းတော်သို့ပြန်ရန်စီစဉ်လေသည်။အတင်မင်းသားတို့ပြန်ကြတော့မှလား။ရက်ကိုဘလူကမင်းသားသုံးပါးပြန်ပြီဆိုရင်စိတ်မကောင်းဖြစ်နေ။ကမဲတော်ကန့်တော်ကုံမှာတော့ငါတို့ပြန်ရပြီပေါ့။စိတ်မကောင်းမဖြစ်ပါနဲ့ရက်ကိုဘလူ။တင်းရဲ့ခြေသူကြောင့်ငါညီတွေအသက်ရှင်ရှမ်းသာခဲ့ရတာ။ဒါကြောင့်တင်လဲငါတို့နဲ့အတူလိုက်ခဲ့ပါတင်အတွက်နေစရာစားစရာမပူပင်ပါနဲ့ခြေသူကြီးလာပါရဲ့မင်းသားတင်ခွင့်ပြုပါကငါလိုက်ရှင်ပါရဲ့ခြေကအဆောင်အရှောင်ငယ်သားတို့ကိုအနန္ကရက်ခုဘလူသည်မင်းသားသုံးပါးနဲ့လိုက်ခဲ့လေ၏ဗာနဒီပြည်သို့ရောက်သောအခါငူးမတ်ပညာရှိအပေါင်းကတားကြီးမဟိန္ဒမင်းသားအားမင်းအဖြစ်တင်မြောက်ကြသည်ဇနကုမာရမင်းသားအားအင်ချီအရာကိုပိုင်ဆိုင်စေသည်ညီငယ်ဆုံးဒုရိယမင်းသားကစစ်သူကြီးအရာကိုရရှိခဲ့လေသည်ငါရဲ့တာတော်လေးနဲ့သူတို့ရှိရှိခင်ခင်ရှိနေမှာတော့ငါဂျေနတ်ဝမ်းမြောက်ရမှာပေါ့ဒုရိယမင်းသားမေတော်မီပီယာလဲဂျေနတ်တော်မူ၏မိန်သားမင်းသည်ရက်ကိုဘလူအတွက်တင့်လျော်သောနေရာကိုအပိုင်စားပေးသနာသည်ကောင်းမှုကုသိုလ်မှာပြောင်းမွေပါရက်ကိုဘလူတင့်အတွက်ထမင်းဥကိုလည်းရစေရမယ်ပန်းဥကိုလည်းရစေရမယ်ဂျေနတ်ပါရင်မင်းကြီးမကောင်းမှုကိုရှောင်ပြီးတီလာဆောက်တီပျော်မွေးပါမယ်ရက်ကိုဘလူအားမဟိန္ဒမင်းသားကြည့်သူဖြင့်ငြိမ်းချမ်းသွားလေတော့တယ်မဟိန္ဒမင်းသားသည်တိုင်းမိကိုအေးချမ်းစွာအုပ်ချုပ်လျက်တရားတီလာကိုမြဲမြံစွာစောင့်ထိန်သောမင်းမြတ်တစ်ပါးဖြစ်မဟိန္ဒမင်းကံတော်ကုံသောအခါကောင်းမှုကုသိုလ်ကြောင့်ကောင်းမွန်စွာပုံဘဝသို့ရောက်ရှိခဲ့လေသည်ဗုဒ္ဓဘုရားရှင်သည်ဒေဝဓမ္မဇတ်တော်ကိုဇေတဝန်ကျောင်းတော်တွင်ယဟန်အပေါင်းအားဟောကြားတော်မူခဲ့၏။ဇနီးတည်လို၍ယဟန်ပြုသောတတိယယဟန်ကိုအကြောင်းပြု၍ဟောကြားခဲ့ခြင်းဖြစ်၏။တတိယယဟန်သည်ညားစွာသောသင်္ကန်းညားစွာသောအာဟာရဖြင့်ယဟန်ပြုနေသည်ဖြင့်ဘုရားရှင်ကခြေမောက်တော်ခေါ်ကဆုံးမခဲ့ခြင်းဖြစ်၏။ရှစ်သားယဟန်တင်သည်ရှေးအတိတ်ဘဝတစ်ခုကအချက်အကျောက်တရားကင်းမဲ့စွာဖြင့်ဣမဝေနာတော်တွင်တဆတ်နှစ်နှစ်ပတ်လုံးနေခဲ့ပူ၏ယဟန်ပေါင်ကတောင်းပန်ကြ၍ထိုယဟန်ရဲ့အတိတ်ဘဝဒေဝဓမ္မကိုဟောကြားခဲ့ခြင်းဖြစ်သည်ဇတ်တော်ကိုပေါင်းသောအခါထိုအခါဇတ်ကိုဘလူကတတိယသားယဟန်ဖြစ်ခဲ့ပူ၏အရှင်သာရိပုတ္တရာမထေရမြတ်သည်ဆန္ဒမင်းသားအရှင်အာနန္ဒသည်သူရိယမင်းသားငယ်ဖြစ်ခဲ့ပူ၏မေဟိနမင်းသားသည်ဗုဒ္ဓဘုရားရှင်ကိုယ်တိုင်ဖြစ်ခဲ့လေသည်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ